မတ်လ10ရက်နေ့နဲ့11ရက်နေ့တွင်မှအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတော်ဆန်းစုကြည်ဟာမွန်ပြည်နယ်မော်လမြိုင်မြို့ကိုမဲဆွယ်စည်းရုံးရေးခီးစဉ်ဖြစ်သွားရောက်ခဲ့ပါတယ်哎呀，可怜可怜！မွန်ပြည်နယ်ခီးစဉ်တွင်မုတ်ပလင်းကြိုက်ထိုးဘီလင်းတထုံပေါင်းမော်လမြိုင်စတဲ့မြို့တွေမှာလမ်းတလျှောက်ပြည်သူတွေကဒေါ်ဆန်းစုကြည်ကိုလိုက်လိုက်လဲလဲကြိုးစုံနှုတ်ဆက်ခဲ့ကြပါတယ်ဒေါ်ဆန်းစုကြည်နဲ့ဖွဲ့ဟာမော်လမြိုင်မြို့ကိုည9:45မိနစ်ချိန်မှာရောက်ရှိလာခဲ့ပြီးကန်နာလမ်းမှာရှိတဲ့ Strand Hotel မှာညအိပ်ရနာခဲ့ပါတယ်။ကျန်တဲ့ကပိတ်ထားလိုက်နောက်မတ်လ17ရက်နေ့မနက်9:00ချိန်မှာတော့မဲဆွယ်စည်းရုံးရေးဟောပြောဖို့အတွက်ပြည်내ကော်မရှင်ကချမှတ်ပေးတဲ့မော်လမြိုင်မြို့6မိုင်ကျွဲကြံကုန်းကျေးရွာဘောလုံးကွင်းအတွင်းကိုတွားရောက်ခဲ့ပါတယ်လာကမော်လမြိုင်မြို့တန်လွင်ဥယျာဉ်ကွင်းမှာဟောပြောဖို့အတွက်စီစဉ်ထားပေမဲ့ပြည်내ကော်မရှင်ကခွင့်မပြုတဲ့အတွက်ခွင့်ပြုတဲ့ဘောလုံးကွင်းနေရာမှာသာပြည်သူလူထုနဲ့တွေ့ဆုံခဲ့ရတာဖြစ်ပါတယ်
ွန်ပြည်နယ်မော်လမြိုင်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်ခင်ထေးကျွဲနဲ့အတူဒေါအောင်ဆန်းစုကြည်ဟာတောင်းနဲ့ချီတက်ရောက်လာတဲ့ဒေသခံပြည်သူလူထုကိုမိန့်ခွန်းစကားပြောကြားခဲ့ပါတယ်။ကနားကပြည်ကြောင်စုအဖွဲ့ဆံပြပြည်နယ်တခုဖြစ်တဲ့တယ်လို့ပြောပါတယ်ဒေါက်ဆန်းစုကြည်ဟာမွန်ပြည်နယ်ဒေသခံလူထုကိုမိနစ်40ကြာမိန့်ခွန်းစကားပြောကြားခဲ့ပြီးမိန့်ခွန်းအတွင်းလူခွေရင်နဲ့ပတ်သက်ပြီးဟောပြောစီရင်ခဲ့ပါတယ်။အများကြီးရဲ့ခန္ဓာအရာဘောရံဆိုတဲ့လူနေတဲ့အခွင့်အရေးတွေကိုလည်းလေးစားရမယ်၊တံပိုးချရမယ်။နောက်ပြီးတော့ဒီမှာနိုင်ငံမှာတိုးတက်ဖို့ဆိုလို့ရှိရင်အားရှိတဲ့လူတွေကအဲဒီနောက်တော့ဆန်းစုကြည်ဟာရန်ကုန်ကိုတိုက်ရိုက်ပြန်သွားခဲ့ပြီးမွန်ပြည်နယ်မော်လမြိုင်မြို့မဲဆယ်စီယုံရေးခီးစဉ်ဟာအောင်မြင်စွာပြီးဆုံးသွားခဲ့တယ်လို့သိရှိရပါတယ်ရှင်။